မင်္ဂလာညနေခင်းဖြစ်ကြပါစေခင်ဗျာအော်တိုဘာလ25ရက်နေ့အတွက် The Nation Voice သတင်းဌာနရဲ့ညနေခင်းသတင်းတွေကိုကျွန်တော်ကိုထက်နေအတူကျွန်တော်ဆော့ဖုတ်ခွားတို့ကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစဉ်အချို့ကတော့အနံ့ပါဟာ KIA စကမ်းမဟုတ်ဘူးလို့ဗိုလ်ချုပ်ကွန်မော်ကမင်းအွန်လိုင်းစီစာပို့လိုက်တဲ့သတင်းအကြမ်းဖက်ဘုံကျဲလို့ကချင်ပြည်သူတွေနဲ့အမှုပညာရှင်တွေမတည်ဘူးလို့ဇော်မင်းထုံးတို့အဖွဲ့ပြောင်းလဲလိုက်တဲ့သတင်းနဲ့ဖားကန့်လေကြောင်တိုက်ခိုက်ခံရမှုကိုတော်လန်ရေးခွန်အားအဖြစ်အရှိန်မြင့်မယ်လို့ KIO ကြေညာလိုက်တဲ့သတင်းတွေကိုနားဆင်ကြမှာပဲဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းကိုတော့ကျွန်တော်ကိုထက်ကပြောပြပေးမှာဖြစ်ပါတယ်ကချင်လွတ်မြောက်ရေးတပ်မတော် KIA ခေါင်းဆောင်တဦးဖြစ်တဲ့ဗိုလ်ချုပ်ကွန်မော်ကအကြမ်းဖက်ခေါင်းဆောင်မင်းအွန်လိုင်းစီကိုဒီနေ့မှစာရေးသားပေးပို့လိုက်ပါတယ်အော်တိုဘာလ23ရက်ညပိုင်းကအကြမ်းဖက်စစ်တပ်ကဘုံကျဲတိုက်ခိုက်ခဲ့တဲ့အနက်ပါဟာ KIA စကမ်းမဟုတ်ပဲခရီးသွားတွေခိတ္တနားနေတဲ့ဈေးဆိုင်တန်းစခန်းငယ်လေးသာဖြစ်တယ်လို့យေတာထားပြီးဓာတ်ပုံမြေပုံအထောက်ထားတွေကိုပါသူ့ရဲ့လူမှုကွန်ရက်ကတစင်ဖော်ပြထားပါတယ်။အာဏာသိမ်းစစ်တပ်ရဲ့အကြမ်းဖက်လုပ်ရက်အတွက်အားလုံးရဲ့ဝမ်းနည်းကြေကွဲမှုနဲ့မျက်ရည်တွေဟာတန်မိုးမဖြတ်နိုင်တဲ့ရင်းနှီးမှုတွေဖြစ်လာမှာပါလို့လဲစာရဲ့နောက်ဆုံးအပိုင်းမှာយေတာထားပါသေးတယ်။ဖားကံမျိုးအနက်ပါဒေတာမှာအော်တိုဘာလ23ရက်ကပြုလုပ်တဲ့ KIO 62နှစ်ပြည့်အထိမ်းအမှတ်ပွဲကိုအကြမ်းဖက်စစ်ကောင်စီကတိုက်လေရင်3စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့လို့တော်လန်ရေးရဲဘော်တွေကချင်အမှုပညာရှင်တွေနဲ့အရသာပြည်သူ80ကျော်တိဆုံးပြီးဒဏ်ရာရရှိသူများစွာရှိခဲ့တာဖြစ်ပါတယ်ခင်ဗျာဖားကန့်ဒေဂီတာဖျော်ဖြေပွဲကိုလေရင်နဲ့အကြမ်းဖက်ဘုံကျဲတာကြောင့်အပြစ်မဲ့ပြည်သူတွေနဲ့ကချင်ဝါရဲ့အမှုပညာရှင်တွေကွယ်လွန်ခဲ့တာဟာအွန်လိုင်းမှာကောလာဟာလာသတင်းမားတွေဖြန့်ဝေနေတာဖြစ်တယ်လို့ဇော်မင်းထုံးတို့အဖွဲ့ကပြောင်းလဲပြီးထုတ်ပြန်လိုက်ပါတယ်ဘုံကျဲခဲ့တဲ့နေရာဟာ KIA တပ်မဟာကိုရဲ့အခြေပြုနေရာဖြစ်ပြီးပြည်သူတွေနေထိုင်ခြင်းရှိမရှိနဲ့လက်နက်ကင်အဖွဲ့အစည်းနေထိုင်တာတွေကိုခွဲခြားသိရှိနိုင်ပြီးကတာရွှေကူနဲ့ဗမော်ကြားမှာစက်လေတွေကိုအကြောင်းမဲ့ပစ်ခတ်နေတာကြောင့်တိုက်ခိုက်ခဲ့ရလို့လည်းအကြောင်းပြချက်ပေးပြောဆိုပါရတယ်။သူတို့ကိုထောက်ခံတဲ့မီဒီယာတွေကလည်းပြီးအခြားထုတ်ပြန်တဲ့ထုတ်ပြန်ချက်တွေဟာသတင်းလိမ်သတင်းမှားတွေဖြစ်ပြီး KIO ဗဟိုဌာနချုပ်အတွင်သတင်းအရတပ်မဟာမူဒုတပ်မဟာမူတိုက်နယ်မှုအဆင့်ရှိသူတွေနဲ့ KIA PDF တို့သာတေဆုံးနေတာဖြစ်တယ်လို့လည်းပြောနေပါသေးတယ်။ဒါအပြင်ဘယ်တော့ကမှလိုက်နာခဲ့ခြင်းမရှိတဲ့သူတို့လုပ်တဲ့စစ်စင်ရေးတိုင်းဟာဂျနီဗာကွန်ဗင်းရှင်ထိတွေ့တိုက်ခိုက်မှုဆိုင်ရာစီမင်းတွေနဲ့အညီဆောင်ရွက်တယ်လို့လည်းလိမ့်လည်းထုတ်ပြန်ထားပါတယ်ခင်ဗျာ။မကွေးတိုင်းမင်းမှုမြို့နယ်တွေကအကြမ်းဖက်စစ်တပ်ရဲ့ Gas Pipeline တနေရာကိုနှစ်ရက်ဆက်တိုက်ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ဗိုလ်စားပြောကြားတပ်ဖွဲ့မြင်းကြံကသတင်းထုတ်ပြန်ပါတယ်။မင်းမှုမြို့နယ်မန်းတမယာကန်ကနေမန္တလေးအထိဆက်သွယ်ထားတဲ့ MOGE Gas Pipeline တနေရာကိုအော်တိုဘာလ22ရက်ည8နာရီကျော်လောက်မှာတကြိမ်အော်တိုဘာလ23ရက်နေ့လယ်3နာရီဝန်းကျင်လောက်မှာတကြိမ်စုစုပေါင်းဖောက်ခွဲမှု2ကြိမ်ပြုလုပ်ခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီဖောက်ခွဲတိုက်ခိုက်မှုကတော့ဗိုလ်စားပြောက်ကြားတပ်ဖွဲ့မြင်းညံတဲ့အတူညီနောင်မမိတ်အဖွဲ့ဖြစ်တဲ့ MGN 35ပြောက်ကြားတပ်ဖွဲ့တို့ကအတူပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့ဒီပေးထားပါတယ်ခင်ဗျာ။အကြမ်းဖက်စစ်တပ်ရဲ့လေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အစိုးရအပြုံလိုက်ထိခိုက်တိုက်ဆုံးတရားရမှုဖြစ်ပေါ်ခဲ့ရတဲ့ဖြစ်ရပေါ်ထိုက်တဲ့နဲ့တုတ်ပြန်မှုတွေလှုပ်ဆောင်သွားမယ်လို့ချင်းပြည်ပူပေါင်းကာကွယ်ကော်မတီ CJDC ကထုတ်ပြန်ကြေညာလိုက်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့အပြစ်မဲ့ရပ်သားပြည်သူတွေအပေါ်ရည်ရွယ်ချက်ရှိရှိတိုက်ခိုက်မှုတွေလူမျိုးတို့တပ်ဖြတ်မှုတွေနဲ့စစ်ရာဇဝတ်မှုကျူးလွန်ခြင်းအပေါ်ပြင်းပြင်းထန်ထန်ကောက်ကွက်ရှုတ်ချကြောင်းဖော်ပြထားပြီးဒဏ်ရာရသူတွေအတွက်အ мян ဆုံးစေကုသနိုင်ရည်ကူညီဆောင်ရွက်ဖို့ CJDC ကတိုက်တွန်းထားပါတယ်။ဖားကန့်လေကြောင်တိုက်ခိုက်ခံရမှုဖြစ်စဉ်အပေါ်ကချင်ပြည်သူလူထုနဲ့ကြံရည်သူမိသားစုတွေနဲ့အတူထပ်တူထပ်မြဝန်내ကြောင်ချင်းလက်နက်ကင်ဆက်ချက်ဖွဲ့နဲ့ဖွဲ့စည်းထားတဲ့ CJDC ကထုတ်ပြန်ထားပါတယ်ခင်ဗျာနောက်ဆုံးပြောပြပေးမယ့်သတင်းကတော့တော်လန်ရေးအရှိန်မြင့်မယ်လို့ကချင်လွတ်လပ်ရေးအဖွဲ့ထုတ်ပြန်လိုက်တဲ့သတင်းဖြစ်ပါတယ်ကချင်ပြည်နယ်ဖားကန့်မြို့နယ်အနှံ့ပါဒေသမှာလူအစုလိုက်အပြုံလိုက်တည်ဆုံးခဲ့ရတဲ့ဝန်내ဖွဲ့ရာဖြစ်ရက်ကိုအာဏာရှင်စစ်ကောင်စီကိုတွန်းလှန်တော်လှန်တဲ့တော်လှန်ရေးခွန်အားအဖြစ်အရှိန်မြင့်တင်သွားမယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO ကပြောဆိုလိုက်တာပါတိုက်ခိုက်ခံရတဲ့အနက်ပါဒေသဟာတပ်စခန်းတစ်ခုမဟုတ်ကြောင်းခရီးသွားတွေခိတ္တခဏအနားယူကြတဲ့ဈေးဆိုင်တန်းစခန်းငယ်နေရာဖြစ်တာကိုအာဏာရှင်စစ်ကောင်စီတပ်ကသိရှိထားလျက်လူအစုလိုက်အပြုံလိုက်တည်ကြည်ဖို့ရည်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်ခဲ့လို့တိုင်မိုးမဖြတ်နိုင်တဲ့အရသာပြည်သူတွေနဲ့ KIO အမှုရဲအမြောင်များစွာတည်ဆုံခဲ့ရကပြည်သူအများကဝမ်းနည်းကြေကွဲထိတ်လန့်ခဲ့ကြရတယ်လို့ KIO ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အာဏာရှင်စစ်ကောင်စီရဲ့ရက်စက်ကြမ်းကြုတ်တဲ့ယွန်းရှာဖွဲလုပ်ရက်ကိုဖိနှိပ်ခံပြည်သူတွေရဲ့တမိုင်းမှတ်ကြောက်အပြင်မှတ်တမ်းတင်ထားဖို့လည်း KIO ကတိုက်တွန်းထားပါတယ်။အာဏာရှင်စစ်ကောင်စီရဲ့ဆက်ဆုပ်ယွန်းရှာဖွဲကောင်းတဲ့တိုက်ခိုက်မှုကြောင့်
လူအစုလိုက်အပြုံလိုက်ထိခိုက်တိုက်ဆုံးခဲ့ရတဲ့ဖြစ်ရပ်အတွက်ဝန်ထဲပူဆွေးထိတ်လန့်နေသူတွေကိုအပိစကားပြောကြတဲ့လူပုဂ္ဂိုလ်တွေဝန်ထဲကြောင့်တဝင်လာပို့တဲ့အဖွဲ့အစည်းတွေတဘောထားထုတ်ပြန်ချက်ထုတ်ပြန်တဲ့အဖွဲ့တွေအားလုံးကိုကျေးဇူးတင်ရှိကြောင်းမှတ်တမ်းတင်ထားအပ်တယ်လို့ခရယုံကထုတ်ပြန်ခဲ့ပြီးတော်လိုင်းကိုအရှင်မြစ်တင်မယ်လို့လည်းအတည်ပြုခြင်းညာထားတာဖြစ်ပါ
Asian Voice ha nesin tadin ne tadin saung ba ri pye tadin su si cha podcast ri ko le tin sat pe ni ya mu win yauk phet shu na sin a pe nai ja ba de khmyar.